ကျန်းစာထဲမှာတကိုးလဲကြီးတော်မူပြောမယ်ဆို power အင်္ဂလိပ်စာမှာဆို by is a great in power your power ပဲမဟုတ်သူအမြင့်ဆုံးအကြီးဆုံး power ရှိတဲ့လူဖြစ်တယ်လူတိုင်းတော့ဒီလောကမှာရှိတဲ့လူတွေတောင်မှ power ကိုသဘောပေါက်တယ်အသုံးပြုတတ်ပြီးမှယုံကြည်သူတွေတင့် power တင်မသိတော်တော်ရှုံးနေပြီ hallelujah ဒါကြောင့်မှအပေးချင်တဲ့တင့် power ဟာဒီနေ့အမြင့်မားဆုံး power ဖြစ်တယ်အကြီးမားဆုံး power ဖြစ်တယ်Hallelujah. Amen. ဒီနေ့မှာကျမ်းစာမှာရေးထားတဲ့ဖခင်တခင်ကားလေးပါပဲတကောလေးကြီးတော်မူပြောမယ်ဆို power အမြင့်ဆုံးဖြစ်တယ်ဖခင်တခင်နဲ့မြင့်တဲ့လူလူကမရှိတော့ဖခင်တခင်နဲ့ကြီးပြီး power ရှိတဲ့တရားမှမရှိတော့ဒါကြောင့်ဒီနေ့သင်တဲ့ကျမတို့လည်းကျမတို့ရဲ့ power ကိုသဘောပေါက်ဖို့လိုပါတယ်ကျမတို့ကတော့ပြောတယ်ဖခင်နဲ့တူတယ်တူတယ်လို့ပြောပြီးကျမတို့ခါမှ power မတုံး powerless တယ်မလို့ပါဘူး Amen. ဒီနေ့ကျမတို့ powerful ဖြစ်တဲ့ Christian တွေဖြစ်ဖို့လိုပါတယ်ဖခင်တို့ရဲ့တကောကိုသုံးတာအာမင်ကျမတို့မှာလည်းပါဝါရှိတယ်ကျမတို့လည်းကိုပါဝါကိုသိဖို့လိုတယ်ဒီမှာအသံဆိုတာပြောနေမိစေပါဝါကကျမတို့ရဲ့ဗဇက်မှာရှိတယ်ဟာလေလုယာအာမင်အာမင်ဒီနေ့သင်ရဲ့ဗဇက်ကိုသင်ကျွေးကြော်တာဖြစ်ဖြစ်ဆူတောင်းတာပဲဖြစ်ဖြစ်ဒီနေ့ဘာလို့ရမလဲယုံကြည်ခြင်းနဲ့ဒီခဲလို့ရမယ်ပြောထုတ်ရမယ်ဟာလေလုယာအဲ့ဒါကပါလေမမြင်ရတဲ့နေပယ်ကနေအရာတွေကိုမြင်ရတဲ့နေပယ်ကိုရွှေ့ပြောင်းလာဖို့တင်ရပါဖြစ်လဲအပြောင်းလဲကိုလုံးနေတာဖြစ်တယ်။ချင်းညာနေတာဖြစ်တယ်။အရာဝတ္ထုဖြစ်လာဖွယ်တဲ့တင်ကဘာဖြစ်လဲဆွဲယူနေတာဖြစ်တယ်။ hallelujah amen ။ဒါကြောင့်ကျမတို့ကဒီလိုပဲနေနေတဲ့တင် power တင်မတော့ဘူးဆိုရင်တော့တင်ဒီတိုင်းပဲဖြစ်နေလိမ့်မယ်။တိုးပွားခြင်းနေရှိမှာမဟုတ်။ power ကိုတောင်းရင်တိုးပွားလာလိမ့်မယ်။ဒီညမှာဖခင်ခင်ကနေနေပဲလှုပ်လို့တာမဟုတ်ဘူး။သူ့ရဲ့လက်ကိုပါတုံးပြလာပြီ။ power ဆိုတဲ့လက်မှာရှိတယ်။အကြမ်းမတင်မချမ်းမာတဲ့သူလက်တင်ဆူတောင်းပေးတဲ့အခါမှာဘာဖြစ်လာလဲချမ်းမာလာတယ်ဟာလေလုယာတင်လက်တွေအသုံးပြုနေလားဟာလေလုယာဖန်တီးပါဖန်ဆင်းပါဟာလေလုယာမလောက်ကြည့်သေးတဲ့ຢာတွေကိုဆန်းလောက်ပါဟာလေလုယာအမေဖယောင်းကိုမေးပါကိုရိုချီနိုလက်ကိုဖေးနေရမှာတုံးရမလဲတချင်းရေးနေရာတုံးရမလားစောင်းရေးနေရာမှာတုံးရမလားခုတ်ခီလောက်တဲ့နေရာမှာတုံးရမလားဟာလေလုယာပင်ညမတော်ဖယားကိုမေးပါတင်လက်ဟာ break through ဖြစ်တယ်တင်လက်ဟာ powerful ဖြစ်တယ်ဒီနေ့ကျွန်တော်တို့မဖန်တီးရတဲ့အရာတွေဒီနေ့မရှိသေးတဲ့အရာတွေအများရှိသေးတယ်အဲ့ဒီအရာတွေကိုဘယ်သူလုပ်ရမလဲကျွန်တော်လုပ်ရမှာဖြစ်တယ် hallelujah amen တင်ဘဝမှာမရှိသေးတဲ့အရာလုံးမပိုင်ဆိုင်ထားတဲ့အရာလုံးသိရနောက်ကနေတင် power လုပ်ပါပြောမယ်ဆိုရင်ဝန်ခံပါချိန်ညပါပြီးတော့လက်နဲ့လက်တွဲလုပ်ပါပြောချင်တဲ့ဘဝတင်လောက်တဲ့အလုံးမှာ energy တုံးမှာတင်လောက်တဲ့လောက်မှာယနေ့တင်ဟာ break to တုံးမှာကျမတို့ကိုလောက်တဲ့အလုံးကိုကျမပေါ့ပေါ့တန်တန်လောက်တကယ်တော့ကိုလောက်တဲ့အလုံးကကို break to ဖြစ်မှာ hallelujah amen ဒါကျမပြောပဲချင်တယ်တင်ဘယ်နေပဲမှာတင်လောက်လောက်တယ်အဲ့ဒီနေပဲမှာတင် break to လောက်ပါ hallelujah amen ယနေ့မိတ်ဆွေတင်ဟာ professional ဖြစ်တယ်တင်မတက်နိုင်ရတင်မလောက်နိုင်ဘာမှရှိဘူးတင်မလောက်သေးလို့ဖြစ်တယ်တင်လောက်မယ်ဆိုဘာမှမဆိုဖြစ်လာနိုင်တယ်Hallelujah amen. ဒါကြောင့်မိတ်ဆွေဖျားပေါ်မှာစိတ်ချပါ။ဖျားခင်ကိုယ်တိုင်ကမမြင်ရတဲ့ဖျားဖြစ်တယ်။မမြင်ရတဲ့နေပဲနဲ့မြင်ရတဲ့ object ဖြစ်လာတဲ့အထိဒီနေ့သူဟာလှုပ်ဆောင်တာဖြစ်တယ်။ဒီနေ့ကျမတို့တတားထဲမှာလဲကျမတို့မပိုင်ဆိုင်ရတဲ့အရာအလုံးပိုင်ဆိုင်လာဖို့ရတဲ့ကျမတို့တတားထဲမှာချိန်ညာရမယ်။လက်တွေ့လှုပ်ဆောင်ရမယ်။ Hallelujah amen. ဘာမှဆိုဖြစ်လာနိုင်တာဖြစ်တယ်။ Hallelujah Hallelujah amen. ဒါကဖျားရဲ့ transition တဘောတဘာဝင်ဖြစ်တယ်။ဒီကျမနောက်ထပ်ပြောပြချင်တယ်ဖန်ဆင်းထားတဲ့အရာတွေအားလုံးဖယားတကယ်တကူရောအကြောင်းဖြစ်တယ်။အဲ့လိုပဲကျမတို့ကလည်းအခုခေတ်ကာလမှာကျမတို့ကပြန်ဖန်ဆင်းရမယ်။ကျမတို့ရဲ့ကာလရောက်ပြီဖြစ်တယ်။ဖယားကလည်းဘယ်လိုလူတွေကိုစောင့်နေလဲသိလား။ဘယ်လိုလူတွေကအသက်ဆန်းနေလို့မလဲ။ဟာလေလုယာ။ဘယ်လိုလူတွေအတွက်ဖယားတကယ်ကမတက်ရမယ်ဆိုဖယားတကယ်သူနဲ့ပါပြီးအချီးမလုံးပဲသူစောင့်နေတာဖြစ်တယ်။